เตยายรณาตังกายรณาจรณาโตญะ 3 ปานิเสยตะคินเจซุရှင်ဖြစ်တော်မူသောเอกมหาบัณฑิตมุโกเสยတော်พระอาจารย์อิญญันတော်อาหิมันอยู่สิโคปุโซผู้เหมาะมันเลยกระโดยาတော်ปุโซวนตปนามะสีรณาตระบิญญาวิริยะโตจอมิมิโตอโลชีอะต้องตะอะโต มุอุมติอเมญีโตนิพพานโตละกองทุกขะขะติงกิญญะยะผิดโตนิพพานโตละกองตะท่องห้าหยากิเลสาโตอิชุยาเมญญะเต็งหยาผิดโตนิพพานโตละกองมิมิโตอ้าทุเสผิดโตวิปัตตนาญันติเปลี่ยนญันสวาเมญญันโตเจซุปิฤณิพพานโตเม่หมอกปิฤณันติผิดจาสิ พระอาจารย์โกโรเนี่ยจี้โหลเล็ดเสร็จတော်ตรงน่ะเตยาตะปวยปี่ไตปี่ไตอริยะอริยะญาสวาဖြစ်ပေါ်လာကြတယ်ဆိုတဲ့တရားနာမိကဒေသနာညာနာနုတာပေနာဟောပြတော်မူတဲ့ဒေသနာတော်ညာအတိုင်းအရှင်သက်တပြည့်ညာနာပိတ္တဝမိမိညာကိုဖေးသူမပြတ်အရှုခံဖြစ်တဲ့ယုံနာမပြာခန္ဓာဘောသူသာဖြန့်ပြီးတော့ထားသောကြောင့်ညာနုတ္တရာဟောတိနိဗ္ဗာန်ကိုမြင်နိုင်တဲ့ညာအဆင့်သို့ ကျင့်ကြံမြင့်တဲ့တွားရလေတော်ဤဟောတဲ့အတိုင်းအရှင်လိုက်ပြီးတော့ခန္ဓာပဲညာဆက်ထားကြလို့တရားတွေ့ရသွားကြတာလို့ထပ်တာဆရာကြီးကသုံးသပ်ပြပါတယ်။ဒီအဲ့ဒီသုံးသပ်ပြတဲ့အထာဆရာကြီးရဲ့စကားကိုထောက်သားပြီးတော့ခေါင်းကြီးတို့ကျေးဇူးတော်ရှင်အက္ကမဟာပန္တိတာမုဂုဆရာတော်ဘုရားကြီးကလည်းနာကတရားနာညာကခန္ဓာအတွက်ဆက်ကြလို့ခဏခဏမိတ်ဟာတော်မူခဲ့တယ်မဟုတ်လား။ ဒီအဲ့ဒီအတိုင်းပါပဲဘုန်းကြီးကလည်းတန်တုနာထတာတုကံမနတိကရောထာတန်တုနာထအခုဟောမယ်တရားကိုနားသိကြကုန်လို့တာတုကံမနတိကရောထာသိနှလုံးထဲဆွဲပြီးတော့နေရအောင်အာယုန်ထဲမှာနှလုံးထဲအသေးထဲနှလုံးထဲဆွဲပြီးတော့နေရအောင်သိထဲမှာနှိပ်ဝေထားကြကုန်လို့လို့သမ္မန်တတိပေးတိုက်တွန်းပါတယ်။ ဒီကနေ့တရားအထုတ်တဲ့သူကြီးတတိယအချက်ကိုပြောရည်နော်သူကခန္ဓာ၅ပါးဆိုင်ရာနည်းပြရတယ်တရားအထုတ်တဲ့သူတွေနော်ဒီရောင်းရတဲ့ပြပြရလိမ့်မယ်ခန္ဓာ၅ပါးမဟုတ်ဘူးအိန္ဒြေ၅ပါးဟုတ်ကဲ့နော်အိန္ဒြေ၅ပါးဆိုနံပါတ်၁ကတရားနံပါတ်၁က နံပါတ်နှစ်ကြတော့ဝီရိယနံပါတ်နှစ်ကဝီရိယနံပါတ်၃ကတတိနံပါတ်၃ကစတိနံပါတ်၄ကသမာဓိနံပါတ်၄ကသမာဓိနံပါတ်၅ကြတော့ပညာနံပါတ်၅ကပညာပြန်ပြီးတော့ရှင်းလိုက်တော့နံပါတ်နှစ်ကတရားနံပါတ်နှစ်ကဝီရိယနံပါတ်၃ကတတိ နံပါတ်၄ကသမာဓိနံပါတ်၅ကပညာတရားဝိရိယတတိသမာဓိပညာဒီ၅ခုဟာအိန္ဒြေ၅ပါးပေါ့အိန္ဒြေဆိုတာကြီးကဲစုမှုတယ်လို့ဒီလိုသိကြရတာပေါ့ကြီးကဲစုမှုတယ်ဆိုတော့ဥစ္စာအိန္ဒြေအဲ့ဒီသကလုံးလေးပါထပ်တို့လည်းလို့ရှိရင်တဏ္ဍာနဲ့အိန္ဒြေနဲ့တွဲလို့ရှိရင်သတ္တေန္ဒြေဘာတဲ့တို့ဝိရိယနဲ့တွဲတော့ဝိရိယေန္ဒြေတတိနဲ့တွဲတော့သတိန္ဒြေမာတိနဲ့တွဲတော့သမာဓိန္ဒြေပညာနဲ့တ
ปัญญานัมปัตนาตาปัญญาตุติเวกานัมปัตติตถาสะยงจีตาตถาสุรังยงจีตาနောက်တစ်ခါကျတော့သဒ္ဓါပြီးတော့ဝိရိယသူကတော့ကြိုးစားအထုတာလုံလောက်ဝိရိယကြိုးစားအထုတာကိုဝိရိယဟောအလေကောင်းကတတိစာကတော့တတိထားတာအရာရာတတိထားတဲ့ဥစ္စာကတတိဣန္ဒြေဘောပြီးတော့နံပါတ်၄ကသမာဓိပြီးကြည့်ရတာမဟုတ်လားသူလည်းဣန္ဒြေပဲပြီးတော့နံပါတ်၅ကျတော့ဒါတော့ပညာ
ตุและอินทรีย์เนี่ยด้วยอ่ะมาเป็นปัญญาเนี่ยอินทรีย์เนี่ยด้วยတော့ปัญญาอินทรีย์ทีละผิดอ่ะพอဟုတ်เด้อินทรีย์5บาหมั่นผิดล่ะตะถาวิริยะสติสมาธิปัญญาเอลุ5กูရှိတဲ့အနယ်ပထမဆုံးဖြစ်တဲ့ตถาယုံကြည်မှုစံနဲ့နံပါတ်5ဖြစ်တဲ့ปัญญาဒီနှစ်ခုရဲ့အင်အားညီရမယ်တဲ့တရားနဲ့ပညာတရားနဲ့ပညာညီရမယ်တဲ့အင်အားညီရမယ်နော်တရားယုံကြည်မှုဆိုတာဒီလုံးဟအပေါ်မှာယုံယုံကြည်ကြည်ဖြစ်မှုလေအဲ့ဒီအင်အားနဲ့ဟိုနံပါတ်5ပညာဆိုတဲ့အသိဉာဏ်ပညာအင်အားချင်းညီရမယ်တရားနဲ့ပညာတရားနဲ့ပညာဒီနှစ်ခုအင်အားချင်းညီရမယ်တဲ့တစ်ခုကနည်းနေပြီတစ်ခုကများလို့ရှိရင်တရားမရနိုင်ဘူးလေအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေတရားအထုတ်တဲ့ဆက်ထုတ်နေုံနဲ့မပြီးဘူးဆံရဆံရတွေလည်းဆိုင်အင်ဒရီတွေညီစေရပါသေးတယ်ပဲဒါကြောင့်ပฏิပေးရတာခုတိုင်ဆိုရင်အင်ဒရီ5ပါအမှာနံပါတ်1တရားနဲ့နံပါတ်5ပညာအင်အားချင်းညီရမယ်လို့ပြောတယ်မဟုတ်လားဟုတ်တယ်အင်အားချင်းမညီဘူးဆိုတော့တစ်ခုကများနေတယ်တစ်ခုကနည်းနေတယ်ဆိုလက်စည်းတလို့ပဲလက်စည်းတဲ့အခါမှာနွားနှစ်ကောင်ယုံနေတဲ့အခါတစ်ကောင်ကနွားသိကောင်းပြီတကောင်ကညံ့နေတယ်ဆိုရင်တဘိုးတုံးရွရွကြီးနေမှာပေါ့စီရတာလည်းချောချောမုံမုံမရှိဘူးနေမှာပေါ့နှစ်ကောင်အင်အားညီးနေမှာပြေးတဲ့ခါကျတော့နှစ်ကောင်အတူတူပြေးမယ်အေးညီလဲညီမယ်အဲ့ဒါလိုဖြစ်မယ်မဟုတ်လားကောင်းပြီအိန္ဒြေဘယ်နှပါ5ပါရှိတဲ့အဲ့နံပါတ်1ကတရားနံပါတ်5ကတရားနဲ့ပညာတရားနဲ့သူတို့နှစ်ခုအင်အားချင်းညီရမယ်တဲ့နော်ဟုတ်ပြီနောက်တစ်စုံသွားမယ်နောက်တစ်စုံကဝိရိယနဲ့တမာတိဝိရိယနဲ့တမာတိနံပါတ်2ဝိရိယနဲ့နံပါတ်4တမာတိသူတို့နှစ်ခုလည်းအင်အားညီရမယ်တဲ့တရားဟိုဝိရိယဆိုတဲ့လုံလောက်ဝိရိယနဲ့ဟာဒီနံပါတ်4ကတမာတိဆိုတဲ့တည်ကြည်ငြိမ်သက်မှုတွေသူတို့နှစ်ခုလိုက်အင်အားညီရပါမယ်တဲ့မညီပဲတစ်ခုကများနေမယ်တစ်ခုကနည်းနေမယ်ဆိုရင်တရားမရဘူးရည်ကြည်တယ်ဘုန်းကြီးတို့တရားဓမ္မတွေဒီလာကြတဲ့ဥစ္စာတရားရကျင်လို့လာတာမဟုတ်လားဆိုလို့ဆိုရင်ဒီသင်္ကာရကလေးတွေညီဖို့ရာတတိရှိအောင်မှာပေါ့ဟုတ်ပြီနံပါတ်1စတာနံပါတ်5ကပညာစတာနဲ့ပညာစတာနဲ့ပညာတစုံတွဲပဲညီရမယ်မဟုတ်လားနောက်တစ်ခုကဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိသူတို့လည်းအာညီရမယ်ပေါ့ဟုတ်ပြီအဲ့ဒါဒီအစုံကြီးအောင်အလေကောင်းတတိကအမြဲတမ်းတတိထားမယ်အမြဲတမ်းတတိရှိရမှာပဲအင်းဒရီ5ပါးခုညီရမယ်ဆိုတာပြောပြီးပြီနော်သူအတွဲကအင်းဒရီ5ပါးကနံပါတ်1တရားနဲ့နံပါတ်5တရားနဲ့ပညာတရားနဲ့အာတိညာမယ်ဆိုတာပြောပြီးပြီနော်အေးနောက်တစ်ခုကြာတော့နံပါတ်1နဲ့နံပါတ်4ဟုတ်တယ်မဟုတ်လားအဲဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိသူတို့နှစ်ခုစီလည်းပဲအာညာမယ်ပြောတယ်နော်အေးအဲ့ဒါတွေညှိအောင်အလေကောင်ကတတိကအမြဲတမ်းတတိထားပြီးတော့သူတို့တွေညှိပြရမှာအလေကောင်ကအဲတတိကနော်ဤဘသူနဲ့နေတဲ့ဘသူများနေတဲ့ဆက်ပဋိဌာပြီးတော့မြားနေရင်လျှော့ပြီးနေနေဖြည့်ပြီးလောက်ရမယ်မို့လားဟုတ်ကဲ့တခုကမြားနေတခုကနေနေဗလားဆိုလို့ရှိရင်အဲ့ဒီမှာကိုပဲတွဲပဲပထမအဆုံးကတရားနဲ့ပညာမို့လားတရားနဲ့ပညာတရားသာသရဲ့ဓာတ်တွေနဲ့တောက်ချက်ချင်းတတ်တာဆိုယုံနာသိယုံနာယုံနာကိုတရားသူနဲ့တွေ့တဲ့ကပညာဉာဏ်ပညာမဟုတ်လားအင်းအားချင်းညီရမှာမညီပဲသဒ္ဓါကယုံမှုကသိညာပြီးတော့နေလို့ရှိရင်ပညာကသိအားမပါဘူးယုံကြည်မှုကသာသိညာနေတယ်ဆိုရင်သဒ္ဓါလွန်တော့တဏှာမြောင်တယ်သဒ္ဓါလွန်တော့တဏှာတဏှာမြောင်တယ်တကယ်တော့ပညာလည်းသူနဲ့ထိုက်အောင်အင်းအားပါရမှာအေးအားနေနေတယ်ပညာကအားနေနေတယ်သဒ္ဓါကသာညာနေတယ်ဆိုရင်သဒ္ဓါလွန်ခဲ့နေလို့ရှိရင်တဏှာမြောင်တယ်ဒီလိုပြောတယ်နော်နောက်သူနဲ့တွေ့ဘက်ကဉာဏ်ပညာမဟုတ်လားဟောတွေ့ဘက်ကဉာဏ်ပညာကညာပြီးတော့နေတယ်ယုံကြည်မှုအားကနေတယ်ဆိုကြတယ်လဲကောက်ကြည့်တယ်
ปัญญาก็ลงแก่ပြီးတော့တရားကနေပြန်တော့လဲကောင်းကြည့်တယ်ဒါကိုပြောတယ်တရားလွန်တော့တဏှာမြောင်ပညာလွန်တော့ကောင်းကြည့်တယ်ဟုတ်ကဲ့နော်တရားလွန်တော့တဏှာမြောင်ပညာလွန်တော့ဒီလိုအသုံးရှိပါတယ်ဒါကိုမှတ်မိလွယ်အောင်တရားလွန်တော့ညွန့်ပညာလွန်တော့ကွန့်ဟုတ်တယ်နော်ညွန့်လဲစကားတဏှာမြောင်တာပြောတာကွန့်လဲစကားကောင်းကြည့်တာပေါ့တရားလွန်တော့ညွန့်ပညာလွန်တော့အဲကွန့်နေဆိုဆိုတယ်နော်အဲနောက်တစ်ဆုံးကဝိရိယနဲ့သမာဓိဝိရိယနဲ့အဲ့ဒီမှာဝိရိယတွေတိတ်များလုံးလို့ရှိရင်ဥဒ္ဒစ္စဖြစ်တယ်ဥဒ္ဒစ္စဟာပါဠိစကားလုံးမှာပြန့်လွယ်တာစိတ်တွေဟိုပြန့်ဒီပြန့်ပြန့်တာကိုဥဒ္ဒစ္စဟုတ်ကဲ့နော်အင်းဝိရိယတွေများလွန်းနေရင်ဥဒ္ဒစ္စဖြစ်တယ်ဆိုတော့စိတ်တွေပြန့်တာပေါ့သမာဓိတွေများလွန်းနေတော့ဌိနမိတ်တာဖြစ်တယ်ဌိနမိတ်တာဆိုတာထိုင်းတာမိုင်းတာဘယ်လိုတဲ့ဟုတ်တယ်အဲ့ဒါကြောင့်တခုကများနေတော့မဖြစ်ဘူးအင်းအားဖြင့်တူရမယ်နော်ဝိရိယလွန်းတော့ပြန့်စိတ်တွေပြန့်တာပေါ့သမာဓိလွန်းတော့တွန့်တွန့်နေဆိုတော့တွန့်တာပေါ့တွန့်လိမ်ပြီးတော့ငိုက်ချင်တာလေသင်္နာမိတာတွေများတယ်သူတွန့်လေးငိုက်ချင်တာပြောတာဝိရိယလွန်တော့ပြန့်သမာဓိလွန်တော့တွန့်ကာယညီပါအောင်လေဝိရိယလွန်တော့ပြန့်သမာဓိလွန်တော့တွန့်ဥပတိဇုံကတရားလွန်တော့ညွန့်ပညာလွန်တော့ကွန့်ဒီလိုဖြစ်တယ်မဟုတ်လားဟုတ်ကဲ့အဲ့လိုဟာပြီးတခုကညာမနေအောင်တခုကနဲမနေအောင်အလဲကောင်းတတိကအမြဲတမ်းသိရှိရမယ်လို့ပြောတယ်မဟုတ်လားဟုတ်တယ်ဒါဖြင့်သူ့အဆုံးလေးသူသိပြီလားဟုတ်ပြီ၅ပါးရှိတဲ့နဲ့အဆုံးအဆုံးညီရမယ်အင်းအားကြီးညီရမယ်ဥစ္စာတွေကိုယ့်ကိုယ်ကိုချိန်ကြီးငါယုံကြည်မှုအင်းအားတွေညာလွန်းနေသလားပညာအားတွေကလည်းညာလွန်းနေသလားချိန်ရမှာတော့ချိန်ရမယ်ညာလွန်းနေရင်နှုတ်ပြီးနဲလွန်းနေရင်ဖြည့်ပြီးတို့ရမယ်နော်ဒီတရားလွန်ခဲ့တာဖះလက်တဲ့တုန်းကဝက်ကလီဆိုတဲ့လူရွယ်တယောက်ပေါ့ဖះကုရုဏေကြီးရဲ့တရားပွဲတွေ့တာနဲ့ဝင်တရားနာတော့ကုရုကြီးကချောလိုက်တာကြီးညိုစရာကောင်းလိုက်တာပြစ်ဘယ်နေရာမှရှာလို့မရဘူးသူကြည့်ရတာမျက်နှာတော်ကြီးကကိုယ်ကနာတံပေါ်ပေါ်မျက်ဖုံးတော်မျက်လုံးတော်နေရွတ်တော်ကနာကုအနေထားအချိုးစားကကြပါပြီးတယ်အပြစ်ဆိုစရာတောင်မရှိဘူးတကယ်ကြီးညိုစရာကောင်းလိုက်တာကြီးပြီးတော့နေချင်တာဒီတော့ငါဘယ်လိုလုပ်ပါမလဲလို့စဉ်းစားတော့ဟောဖះကြည့်နေခြင်းလဲဆိုလို့ရှိရင်ရဟန်းလုံမှာပေါ့ရဟန်းလုံမှာဖះနာကတ်နိုင်မယ်မဟုတ်လားဒါနဲ့မေဖေတိကိုယ်ယူကြောင်ပြောပြပြီးတော့ဘုရားထံသွားလျှောက်တယ်တပည့်တော်ရဟန်းလုတ်ပြသည်ဆိုတော့ဟိုကလုတ်ခွင့်ပြီးတယ်လေအဲ့ဒါနဲ့ရဟန်းကလေးလည်းဖြစ်ပြီးတော့သူကဘုရားနာစွာမော့နေတာပဲစားပြတောက်ရရှိတာမနေ့ပိုင်းမှာစားတောက်ပြီးပြီဆိုရင်ဘုရားနာစွာမော့ကြည့်ဘုရားမျက်နှာတော်ကအပြစ်ကိုမရှိဘူးမျက်နှာတော်ကြည့်လိုက်ကိုလုံးတော်ကြည့်လိုက်သင်္ကန်းတော်ကြည့်လိုက်ဘယ်နဲ့အပြစ်ကိုရှာမရပါလားအလွန်ကြည်ညိုရာကောင်းတဲ့ကိုကြီးကိုတော်ကြီးဆိုတော့ကြည့်ပြီးကြီးညိုနေတာဟင်ကြီးညိုရဲဆိုတော့ယုံနာပေါ့ပါတော့တကြယုံကြည်မှုလွန်ခဲ့တာเนาะသို့တော်ဉာဏ်ပညာကသူနဲ့တွေ့ပဲဉာဏ်ပညာကတော့သိမပါဘူးဖရာကလည်းသိတယ်သူတကြလွန်ခဲ့နေတာသူနဲ့တွေ့ပဲဖြစ်တယ်ဉာဏ်ပညာကတော့မပါဘူးဟင်အဲ့ဒီလိုဖြစ်ပါတယ်တကြလွန်ခဲ့နေတာပညာအားကတော့သူနဲ့တွေ့ပဲဖြစ်တယ်ပညာအားကတော့သိမပါဘူးဆိုတာသိနေတယ်ဤနေတာပဲကြည့်ပါစေဦးဘုရားကလည်းဒီလိုပဲထားပါတယ်အင်းမနေ့ပိုင်းမှာဆွမ်းခံဖုံပေးစတောက်ပြီးတဲ့ဆိုဘုရားနာသွားမော့အဲ့ဒီလိုတဲ့အဲ့ဒါသာကြည့်တော့ဒီကိုယ်တော်ကြီးကလည်းဘယ်လိုကိုယ်တော်ကြီးလို့ကြည့်လို့ကမဝဘူးယောက်ျားချင်းတောင်ဘယ်နဲ့မှမသိဘူးကြည့်မဝဒီလိုတဲ့အဲ့ဒါဆိုတော့ဘုန်းကြီးတို့ဘုရားကသိကြည့်နေကြကောင်းတယ်ပေါ့ဟုတ်တယ်ဘုရားထုတ်တဲ့သူတွေကညံ့ညံ့ညံ့နေဖို့ပဲဘုရားကမညံ့ဘူးအင်မတန်ချောတဲ့ကိုတော်ကြီးပဲနော်ဖះဆိုလို့ဘုန်းကြီးတို့ကအိန္ဒိယမှာကြာလို့မလို့အိန္ဒိယသားမှာအောင်မိလိုက်တယ်မဟုတ်ဘူးအိန္ဒိယမြောက်ဘက်မှာညီပေါ်နယ်မှာကပိလဝမြို့သားမဟုတ်လားအတ္တဝါပဲဟုတ်ကဲ့နော်အဲ့ဒီကညီပေါ်သူညီပေါ်သားတွေဒီမြန်မာပြည်မှာရှိနေတာပဲဟ
ော့အမျိုးသမီးတွေကြည့်မယ်ဆိုရင်မြန်မာတွေနဲ့တူတယ်အတဝါပဲအမျိုးသားတွေကြည့်တယ်တော့လေမြန်မာတွေလိုပဲအတဝါပဲအဲ့ဒီကအမှနေတော့ထွက်ပြီးတော့အိန္ဒိယပဲရောက်ဘုရားအာတုဘုရားဖြစ်ဒီလိုမဟုတ်လားဒါကြောင့်အိန္ဒိယမှာရှိတဲ့ကလားတွေလိုမဲမဲကြီးမဟုတ်ဘူးနော်အာချင်းရတာဘုန်းကြီးတို့ပညာရှင်တွေကမဲမဲကြီးတွေအောင်းမိပြီးတော့အိန္ဒိယကလားဆန်ဆန်ကြီးတယ်မဟုတ်လားနှာခေါင်းလေးနဲ့ကောက်ကောက်ခေဒီလိုမဟုတ်လားအသားလေးနဲ့ညူညူလေးဆိုတော့မျက်ရည်လေးတွေကွင်းထားတယ်မဟုတ်လားအမဟုတ်ဘူးအိန္ဒိယသားမှမဟုတ်ပဲနဲ့ဘုရားကလေအဲ့ဒီလိုပုဂ္ဂိုလ်ပါနောက်တော့အဲဘောဓိပင်ရဲ့ညောင်ပင်တောင်ဘက်ကိုင်းကိုဖြတ်ပြီးတော့ဘုရားရုပ်ထူတယ်ဆိုပြီးတော့ဒက္ခိဏပါခာ။အိုအာဖရိကကလာကြီးတွေကအဲ့ဒီကိုင်းကိုဖြတ်ယူပြီးတော့ကလာကိုဘုရားပုံထူတာ။ဘုရားပုံထူတော့သူတို့ပုံနဲ့တူအောင်ထူတာပေါ့။အဲ့ဒီအာဖရိကကလာကြီးကဂုတ်တို့ကြီးနေတယ်။ဝါဝါဂုတ်တို့အသာပူပူတို့ဆိုတော့ဂုတ်တို့ကြီးနေတယ်ဆိုတော့ခုဒက္ခိဏပါခာလေးဘုရားတို့ကြည့်ငုတ်တို့ကြီး။ဟုတ်ကုတ်ကြီးတွေမဟုတ်လား။အာမေသူတို့နဲ့တူအောင်ထူတာအဲ့လိုဖြစ်တာတကယ်တော့ဘုရားကအဲ့လိုမဟုတ်ဘူးနော်ဟုတ်ပါဘူးဒီကမှာအောင်ဘုရားကအဲ့လိုပါဟိုနီပေါ်နယ်ကပြန်ပေါ်လာတဲ့ကိုတော်ဆိုတော့အတော်ဟာနဲ့မြန်မာနဲ့ကိုရှင်းမှာပေါ့တချို့ပကြီးဆရာတွေပပုဆရာတွေအဲ့လိုလုပ်ကြတာကသူတို့အချင်းနဲ့သူလွတ်လွဲတာမှားနေတာပေါ့နော်ဟုတ်တယ်အဲ့ဒီတည်းဘုရားကျဘုရားနောက်ပိုင်းမှာဘုရားပုံထူရတာဟိုအိန္ဒိယမြောက်ပိုင်းရောက်တဲ့သူကမြောက်ပိုင်းလိုထူတယ်တောင်ပိုင်းရောက်တဲ့ခုနကတော့အာဖရိကကလာကြီးတွေသူတို့ပုံထူတယ်မဟုတ်လားဒက္ခိဏသာခာဆိုတော့ပုဂ္ဂိုလ်တို့ငုတ်တို့မဟုတ်လားခေါင်းကြီးကငွက်ချက်ကြီးမဟုတ်လားမဟုတ်ဘူးအဲ့ဒီကနေတိဘက်ရောက်လာတယ်တိဘက်ပုံလို့ထူကြတယ်ဟိုတရုတ်ပြည်ရောက်တော့တရုတ်လိုပဲထူတာအာဂျပန်ပြည်ရောက်တဲ့အခါနှခမ်းလေးတွေတောင်ထူတာပဲဘုရားကိုလေအဲ့အဲ့လိုလေးတွေပဲသူတို့ဟန်တိုင်းသူတို့အဲ့လိုထူကြတယ်တရွေ့တွေ့နဲ့အဓိကနေကမ္ဘောဒီးယားဒီလိုဆက်လာပြီးတော့ဖျားကိုယ်အိုက်ကိုထူတာပေါ့မြန်မာပြည်ရောက်တော့လည်းမြန်မာပုံထူတာပေါ့အဲ့လိုနဲ့ဖျားကတပတ်ကြီးလဲလာလိုက်တာပုံစံအမျိုးမျိုးနဲ့မြန်မာပြည်ရောက်တော့မြန်မာလိုထူတာပေါ့အဲ့ဒီကြတော့မှပဲဖျားနဲ့တူတော့ဟုတ်တယ်เนาะဒီတော့ခုဘုန်းကြီးတို့ညီပေါ်နယ်ကအမျိုးသမီးအမျိုးသားတွေကိုကျင်းကြည့်ရင်မြန်မာနဲ့တော်တော်များများတူတယ်တဲ့အဲ့လိုပါအဲ့ဒီဘုရားကိုရည်ညွှန်းလွန်းလို့ဆိုပြီးတော့ဝက်ကလိဆိုတဲ့ပုဂ္ဂိုလ်ကြီးယဟန်ကလေးဖြစ်နေပါပြီဘုရားကိုကြည့်လို့လဲဘုရားတနေ့လဲဘုရားနှစ်နေ့လဲဘုရားဆိုတော့ဘုရားကိုအကြီးညိုလွန်းနေတာပေါ့ပါတယ်လွန်းနော်အကြီးညိုလွန်းနေဆိုတော့တရားတရားတွေလွန်းတာပေါ့တရားဆိုယုံနာတရားဆိုတာယုံနာကများနေတာပေါ့ဟုတ်လောက်မဟုတ်လောက်ချိန်တဲ့ပညာကပါရဲ့လားမပါအဲ့ဒါလိုဖြစ်နေတာဒါဖြင့်သဒ္ဓါနဲ့ပညာအင်အားချက်မညီဘူးပေါ့အဲ့ဒီပုံမျိုးကုတ္တရအထုတ်တဲ့သူတွေကအင်အားချက်ညီရမယ်လို့ဆိုတယ်နော်မညီလို့မဖြစ်ဘူးဘုန်းကြီးတို့ညီပေးရမှာညီပေးရမှာအဲ့ဒီဘုရားကိုယ်တော်မြတ်ကရှိပစီအိုးဆိုပြီးတော့ခဏစောင့်ထားပြီးတော့တော်တော်ရက်ကလေးကြာတော့မှဗရာတရားတယ်မကဘူးပညာအားလေးတက်လာပြီဆိုတဲ့အချင်းချင်းမှပြောယူရတာဟဲ့ဝတ်ကလေးငါကုံမော့ကြည့်မနေနဲ့ငါကုံမော့ကြည့်နေုံနဲ့တရားအရာသတ္တမဟုတ်ဘူးကိုညာနဲ့ကိုခန္ဓာကိုယ်တည်းလည်းကြည့်အောင်ပဲညာနဲ့ပါတော့ခန္ဓာတည်းလည်းကြည့်အောင်ဒီလိုပြောတာနော်ဆိုတော့မှညာနဲ့ခန္ဓာနဲ့ကြည့်လို့ခန္ဓာရဲ့အဖြစ်အပျက်ကိုမြင်မှငါဖျားကိုမြင်ရရောက်တယ်အခုလို့မော့ကြည့်နေုံနဲ့ငါကိုမြင်ရမရောက်ဘူးဖျားကိုမော့ကြည့်နေလို့မြင်ုံနဲ့ဖျားကိုမြင်ရရောက်ပါတယ်လားမရောက်ဘူးဟဲ့ဟာငါလည်းအပုတ်ပဲအစာအတော့ဒီစားပုတ်နင်းလည်းပဲအစာအတော့ဒီစားပုတ်ပုတ်ပုတ်ချင်းကြည့်တာဘာအကျိုးရှိနေမလဲသူ့ကြတော့အဲ့လိုပြောရတာတကယ်တော့ဘုရားကုတော်နဲ့ကြည့်ချောပါလေအဲ့ဒါကိုပဲသူ့ကြတော့သိပြအောင်တော့ငါလည်းအပုတ်နင်းလည်းအပုတ်ပဲဟဲ့ပုတ်ပုတ်ချင်းကြည့်ရတာဘာအကျိုးရှိပါလဲသွားကိုယ်ခန္ဓာကိုယ်ကိုကိုယ်ဉာဏ်နဲ့မြင်အောင်ကြည့်တဲ့ဒုဒ္ဓမနန္တတွေမမြဲပဲတဖို့ပဲတလဲပဲဖြစ်ဖြစ်ပြောင်းလဲနေတာအဲ့ဒါတွေကိုမြင်တော့မှတရားကိုမြင်ရရောက်တယ်။တရားကိုမြင်မှလည်းငါဖျားကိုမြင်ရရောက်တယ်။ဒီလိုပြောတာနော်။တရားမြင်မှဖျားမြင်။တရားမြင်မှဖျားမြင်။အဲ့ဒါလို့တော့အခုဘုန်းကြီးတို့တွေကဖျားဖူးတယ်ဆိုပြီးတော့ဖျားသွားကြည့်ပြီးတော့ဖျားမြင်တယ်လို့ထင်နေတာ။
မြင်တာဟုတ်တယ်လားမဟုတ်ပါဘူးလက်ရမြင်တာထောက်ပြီးတော့ကြည့်တာဘုန်းကြီးတို့တရားဓမ္မတွေတရင်ကျုပ်ပြီးဆိုရင်မိုးကျတာနဲ့ကာစီလုံးနဲ့ဖျားဖို့ခက်တယ်မဟုတ်လားအောက်ပိုင်းလူတွေကအထက်ပိုင်းရောက်အထက်ပိုင်းလူတွေကအောက်ပိုင်းရောက်တောင်ပေါ်ကမြေပြန့်မြေပြန့်ကတောင်ပေါ်ဓမ္မပြေတစ်ခုလုံးဆက်ပါပါတယ်မဟုတ်လားဖျားဖူးတယ်ဆိုပြီးတော့လေဖူးတယ်ဆိုတာကြည့်တာမဟုတ်လားဘုရားကိုမြင်တယ်လို့ထင်ရတယ်မဟုတ်လားမဟုတ်ပါဘူးခုဆိုဘုရားကပြောနေပြီတရားကိုမြင်မှဘုရားကမြင်တယ်ယောတမ္မံပတ္တတိသောမံပတ္တတိတရားကိုမြင်တဲ့သူမှဘုရားကိုမြင်ရရောက်တယ်ပြောပြီမဟုတ်လားတက်စီလိုပါပဲဒါပြန်ဘုန်းကြီးတို့တို့ဆက်ပတ်ကြည့်တာဘုရားမြင်တာဟုတ်ကလားမဟုတ်ပါဘူးကြည့်တဲ့သူကလည်းလက်ကြည့်ပြီးတော့ဥသုံးရင်ချပြီးတော့ဩဃာသာဩဃာသာနဲ့ကိုရတဲ့ဥစ္စာချိုးတယ်မဟုတ်လားချိုးလိုက်ပြီးဤသက်ပါသိဆုံးလိုက်တာကြောက်သားကဖွေးလို့စကြင်ကရတာလည်းပြတယ်ချက်ပြောတယ်မဟုတ်လားအစီလက်ရပါလေဒါဥဟန်တဲ့လက်ရတာအင်းဒီလိုကြည့်ပြောတယ်မဟုတ်လားဟိုဥသံမုံရွာကဥသံလက်ရတာချက်ပြောတာမဟုတ်လားလက်ရပြီးချက်မီးတယ်ဘုရားမြင်တာတော့ဟုတ်ကလားဟုတ်ဘူးလက်ရပဲမြင်မှာပေါ့အခုဒီမှာဘုရားကိုရမြတ်ကမိတ်နေပြီးဟာကိုမြင်ရမရောက်ဘူးရဲ့တရားကိုမြင်မှဘုရားကိုတရားကိုမြင်မှလို့ဆိုရမို့လားဟုတ်တယ်တရားမြင်မှဒုက္ခကြငါကိုမြင်ရရောက်ဘုရားကြီးပြောတယ်တရားမမြင်ငါကိုပင်မမြင်မျက်စိမှောက်ကြည့်နေတာရောက်ပါပြီလက်ပတ်ကြည့်နေတာလက်ရာဒီပဲမြင်တယ်ယုံနာတို့ရဲ့အဖြစ်အပျက်မမြင်ဘူးဆိုရင်တရားမမြင်ဘူးပေါ့အဲ့လို့ဆိုရင်ဘုရားမြင်ရရောက်ကြလားမရောက်ဘူးတရားမမြင်ငါကိုပင်မမြင်မျက်စိမောင်းဟုတ်ကဲ့နော်ခုဘုန်းကြီးတို့တရားဓမ္မတွေကိုညာနဲ့ကိုခန္ဓာကြည့်တဲ့အခါမှာဒီအဖြစ်အပျက်ဆိုတဲ့တရားကိုမမြင်ဘူးဆိုရင်ဘုရားကိုဘယ်တော့ပဲကြည့်လို့ဥစ္စာလည်းမြင်တယ်ပဲဆိုဆိုဘုရားမြင်ရရောက်ပါမလားမရောက်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့တရားမှမမြင်ဘဲနဲ့တရားမမြင်ငါကိုပင်မမြင်မျက်စိမောင်းဆိုပါဦးတရားငါကိုပင်မမြင်မျက်စိမောင်းတရားမြင်မှထူခါကြငါကိုမြင်ရရောက်ဟုတ်တယ်မို့လားတရားမြင်မှထူခါကြငါကိုမြင်ရရောက်အခုဆိုရင်ဝက်ကလေးကိုတော့လေဘုရားကမော့ကြည့်နေတာသူဘုရားတကယ်မြင်တာဟုတ်ကဲ့လားမဟုတ်ပါဘူးဘုရားချောတာလှတာပဲသူလျှောက်ကြည့်တာအင်းအဲ့ဒါကိုဘုရားမြင်တာလို့မခေါ်နိုင်ပါဘူးဘုရားဘယ်တော့ပဲသင်္ကန်းကလေးကကြီးဝဲဖြစ်ဖြစ်ရုပ်တော်လေးကတပ်ပဲဝဲဖြစ်ဖြစ်ဒါဘုရားမြင်ရမရောက်ဘူးတရားကိုမြင်မှဘုရားကိုကိုညာနဲ့ကိုခန္ဓာတဲ့ကြည့်ကျုပ်တို့နန်းတို့တရားတွေဟာမမြဲပဲတစ်ခွက်ခွက်တည်းတည်းဖြစ်ပြပြောင်းလဲနေကြတာပါလားဆိုတာအမှန်အမှန်ပဲအဲ့လိုဒီမြင်မှဒီဒုက္ခသစ္စာတွေကိုမြင်ရရောက်တာမဟုတ်လားအဲ့ဒါကြမှာဟာတကယ်ဟုတ်ပါလားလေဘုရားပြောတော့တကယ်ဟုတ်ပါလားဒီကြမှာကြီးညိုတာဒီကြမှာဘုရားကိုတကယ်ကြီးညိုတာဒီကြမှာလည်းဘုရားကိုတကယ်မြင်ရရောက်တာပေါ့အေးတရားမြင်မှဘုရားမြင်တရားကိုမြင်မှတရားကိုတရားမမြင်သေးရင်တရားကိုမမြင်သေးဘူးဒီတဘောပြောတာတော့ခုဘုန်းကြီးတို့တရားဓမ္မတွေဘုရားမြင်အောင်လုပ်ရလိမ့်မယ်ဘာကိုမြင်အောင်ဘုရားကိုမြင်အောင်ဆိုတော့ကိုယ်ကဘာလုပ်ရမှာလဲတရားကိုမြင်အောင်လုပ်ရမှာပေါ့အခုဆိုလို့ရှိရင်ဝက်ကလေးကိုတော်လေးတရားကိုမမြင်သေးတဲ့အတွက်ဘုရားကိုတော်တန်ပြောတယ်မဟုတ်လားသွားဒီညာနာကြီးလာလာနေနေတာကိုတရားကိုကိုကကိုမြင်အောင်အထုတ်ကြည့်ရဲ့ခြောက်ထုတ်လိုက်တော့မှသူကသူ့မျက်နှာကြီးမကြည့်ရဘူးကဲဒါဖြစ်တာသူကမျက်နှာတော့ကြည့်နေကြတာမဟုတ်လားဒီလိုကြည့်နေခြင်းမျိုးနဲ့ဘုရားကိုမြင်တာဟုတ်ပါမလားမဟုတ်လို့ကိုခြောက်ထုတ်ယူရတာတွားကိုတရားကိုကျင့်ဟဲ့ဒီလိုဆိုတော့မှသူ့မျက်နှာကြီးမကြည့်ရဖြစ်ငါတောင်ပေါ်ကတက်ခုံးချပေးလိုက်မှဒီလိုကိုဖြစ်တာအဲ့ဒါနဲ့စိတ်ပြည့်ပြည့်နဲ့တောင်ပေါ်တက်ပါတာတကယ်ခုတ်ချမယ်လို့လို့အဲ့ဒီတော့မှဘုရားကိုယ်တော်နဲ့ကယုံကြည်တော်လေးဆိုတော့အော်အော်ဘုရားငါ့ကိုအတိမပြုသေးတယ်ဆိုပြီးတော့ပြန်လာတယ်အဲ့ဒီယုံကြည်တော်လေးသူ့ပြီးတော့အတိမပြုတော့လေပြန်လာတော့မှဟဲ့ငါဘုရားကသင်ကိုယ်တိုင်တရားအထုတ်စီခြင်းလို့ပြောတာ
သင်ကအဲ့ဒါလူတရားအမှတ်ထုတ်နေမော့ကြည့်ဦးကြည့်နေတာငါဘုရားမြန်မရောက်ဘူးဆိုပြီးတော့ဘုရားကချော့ချော့မော့မော့နဲ့ပြောတော့မှရှေ့ဆက်တရားဆိုပြီးဘုရားကရသွားပါတယ်စောစောတုန်းကသူတရားရရဲ့လားမရဘူးကြီးညိုမှုသာတန်းနေတာမဟုတ်လားအဲ့ဒီကြီးညိုမှုဆိုတဲ့တရားသာတန်းနေတာသူနဲ့တွေ့ဖြစ်တဲ့ဉာဏ်ပညာပါရဲ့လားမပါဘူးအဲ့ဒီလိုပဲဘုန်းကြီးတို့တရားဓမ္မတွေတည်းလဲပြပဖြစ်တဲ့အဒီတရားယုံမှုနဲ့ပညာအသိဉာဏ်ပညာတူရမှာအင်းအားချင်းတူရဟုတ်ကဲ့နော်စက်တာတွေတခုခုလွန်ကဲနေတာဒီစက်တင်အများအပြည့်ဘုန်းကြီးတို့ဓမ္မတွေတကပို့ဆောင်ခဲ့တရားယုံတာတော့တန်လို့ပညာဆိုတဲ့အသိဉာဏ်ပညာနဲ့ဟိုးလောက်ဟိုးလောက်မချင့်ချင်ရင်ဘူးမချင့်ချင်ရင်ဟုတ်လုံခဲ့တဲ့၃နှစ်လောက်တုန်းကတွေ့ဘူးတဲ့ဘုန်းကြီးတို့အဒီမြန်မာပြည်အလဲပိုင်းဖြူမြို့ဆိုတာအဲ့ဒီမှာသွားတရားဟောလို့ကြားခဲ့တယ်ကိုတော်တပါးကတော်တဲ့မှာနေတာမနေ့ဆိုလို့ရှိရင်မြို့တဲ့ပြတ်ပိတ်ပိုက်ပြီးဆုံးလာတာပါပဲသူလာတဲ့တော်နဲ့ကလည်းမြို့နဲ့စမ်းတာဆိုတော့လမ်းမှာသွားတဲ့ကားကိုရက်ကားတယ်သားတော်ကားရက်ပြီးတယ်ငါ့ကိုဟိမြို့ဝင်ကြတော့မိုက်ခရိုဝေ့တိုင်းကြီးတယ်အဲ့ဒီနားကြတော့ခြားပြီးတော့ပြပါဟိဆိုတော့ကာသမားကလည်းဒီတိုင်းပဲခြားပေးပါတယ်။ဒီကိုယ်တော်ကိုကားပေါ်တင်သွားပြီးတော့မြို့ဝင်မိုက်ခရိုဝေ့တိုင်းနာကြတော့ကားကိုကြားအဲ့ဒီကိုကခြားပေးတယ်။အဲ့ဒီကိုယ်တော်ကလည်းနိုင်ငံနဲ့လူလိုက်ဆိုင်ငိုက်ဆိုင်နဲ့သပိတ်ပိုက်ပြီးတော့မြို့တက်ပြန်ဆုံးလာကြ။အဲ့ဒါဘယ်သူကဘယ်လိုစားတယ်မသိဘူး။ဟောဒီကိုယ်တော်ကမိုက်ခရိုဝေ့ပေါ်ကရှင်းလာတာ။ပြောတယ်။ဘယ်ဘောကရှင်းလာတော့။အဲ့မိုက်ခရိုဝေ့ပေါ်တိုင်းကြီးကရှင်းလာတာ။အဲ့ဒါဘယ်သူကစားတယ်မသိဘူး။ပြောဘယ်သူဟုတ်ကောပေါ့ဟုတ်ကဲ့လားဟုတ်တယ်ကူကူတွားနေတဲ့ကိုတော့ပေါ့မိုက်ခရိုဝေ့ပေါ်ကဆင်းလာတဲ့ကိုတော့တဲ့မိုက်ခရိုဝေ့ပေါ်ကတဲ့ဆိုလူပြအုံလာတာပေါ့အဲ့ဒီတဲ့အများဆုံးအမျိုးသမီးတွေပုံလာတာပေါ့အာကြီးညိုလိုက်တမဟုတ်တော့မဟုတ်တော့တော့မချိန်ဘူးတော့ဟုတ်တော့မဟုတ်တော့ချိန်တာဉာဏ်ပညာမဟုတ်လားအဲ့ဒါမပါဘဲနဲ့လှုပ်လိုက်တာတခါတဲ့ဝိုက်အုံလာဘယ်ကိုတော့အဲ့ဒီကိုတော့ပေါ့ဆိုတော့လေသူ့ကိုယ်တန်းရငါတခြားများများမရှာတော့ဘူးအိတ်ကထဲနှိုက်တာပေါ့ဒီကတည်းကနှိုက်တော့ပိုက်ဆံတွေ့တာပေါ့အဲ့ဒီပိုက်ဆံနဲ့ခိုးကြည့်ဦးသူမဲ့လို့ကခုညာလက်ရုပ်တရဆိုတော့တပိတ်ဖွင့်ပေးတာပေါ့ဖွင့်ပြီးတော့တပိတ်ထဲထဲပိုက်ဆံထဲထဲထိုးသိမ့်တဲ့နောက်တစ်ယောက်ကထဲကိုတော့ရှေ့ကြွတောင်းမရဘူးဟာခဏလေးနဲ့တပိတ်ကြီးပြေးသွားကြီးတော့သရတရားရှိတဲ့တကအားလည်းအနာကလာပြီးတော့ကျွတ်ကျွတ်အိတ်ကြီးတဲ့အိမ်နဲ့ထက်ထက်ထက်နောက်တပိတ်ထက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 ်တပိတ်ကြီးပြေးတာပြေးတဲ့တပိတ်ကြီးတကပြီးအိတ်ထဲကြောင်းထက်ဟာခဏလေးနဲ့ကိုပဲအိတ်ကြီးအနေဦးတဲ့အဲ့လိုရတာဘာမှလည်းမသိဘူးခါတိုင်းလည်းဒီကနေ့ထူးတယ်ကိုတော့အနေနဲ့အဲ့လိုနဲ့သွားလိုက်တာဈေးနာလည်းရောက်ပြောဟာကိုတော့အပြာကြီးဖြစ်နေတာအဲ့လိုဖြစ်ကုန်ဘာလို့တော့ဘာလို့မှမသိဘူးသူဝိုင်းအောင်ရတာဒါနဲ့သွားလျှောက်တဲ့သူကလျှောက်တော့အင်းမြို့နယ်တန်ခါနာရကကပင့်ဘာကိစ္စပါလို့ညာကိုတော့ဒီလိုလုပ်တယ်ဆိုတော့အဲ့ဒါကိုတော့ဘာဒီသက်ဖြစ်ပြီးတော့ဘာမှမသိဘူးတော့တဲ့ကဆုံးရမှာကိုယ်တော်လေအဲဘယ်လိုတုံးတော့တဲ့အလားတပိတော့ကနည်းနည်းဝေးတော့ကားကိုအရက်ခိုင်းပါတယ်အဲ့ဒီမြို့ဝင်ကြတော့ဘိုက်ကိုဝေးတိုင်းကြီးတယ်ဟေးအဲ့ဒီနာကြတော့ကားပေါ်ကချဆူလို့သူကလည်းအဲ့လိုပဲကားရပြီးတော့ကားပေါ်ကချပေးပါတယ်အဲ့ဒါဆက်ပြီးတော့ဆုံးလာတော့တက္ကမတရားဝိုင်းတူကြတာဗျာမတတ်နိုင်ဘူးလေအဲ့လိုဖြစ်တော့ဟိုကစစ်သေးတဲ့ပုဂ္ဂိုလ်ကလည်းဘယ်နဲ့မှလုပ်မရဘူးသူကကြားပြန်နေသူလူကြတာမဟုတ်လားကြီးတာမိုက်ခရိုဝေးနာကြတော့ချသားပေါ်ကရှင်ဘယ်လိုမဟုတ်လားကိုကပြောတဲ့သူကဘိုက်ကိုဝေးပေါ်ကရှင်ပါလားဘယ်နဲ့အပြားရှင်တော့ဘိုက်ကိုဝေးတိုင်ကြီးပေါ်ရှင်လာတယ်လောက်တာဟုတ်အဲ့ဒီဒီကိုတော့နာမည်ကြီးသွားပြီးတော့ဒီကိုတော့ဝိုင်းထူလိုက်ကြတာအဲ့လိုဖြစ်တဲ့ကိစ္စရှိပါတယ်ဟုတ်လားမိုးလားဆိုတဲ့ချိန်နဲ့ဉာဏ်ပညာပါရလားယုံကြည်တဲ့အားတွေကပါနေတာမဟုတ်လားတကယ်တော့အင်းအားညံ့မယ်မို့လားတတာနဲ့ပညာတတာနဲ့ပညာညာမှာမညီဘူးတစ်ခါအားများပါတယ်မဟုတ်လားအေးအဲ့ဒါအားများပါလို့ရှိရင်ဘုန်းကြီးတို့တရားအထုတ်တဲ့သူတွေတရားမရနိုင်ဘူးဟုတ်လားအင်းဒီညီရလားယုံကြည်မှုတတာနဲ့ဘယ်သူနဲ့တွေ့ပဲတုံးအဲ့ဒါအားကြီးညီရလားမညီလို့တဲ့အခုတရားရမယ်ဘုန်းကြီးတို့တရားသမားတွေကြတော့တရားရခြင်းဒီအင်းအားညီရမယ်နည်းနေတဲ့ဘက်ကိုဖြည့်ပြီးများနေတဲ့ဘက်ကိုနှုတ်ပေးရမယ်။ဟုတ်ကဲ့နော်။ကဲနောက်တစ်စုံပါမယ်။နောက်တစ်စုံက
วิริยะเนี่ยสมาธิวิริยะเนี่ยสมาธิคือหมดละလုံးလာဝိရိယနဲ့ဒီနေနဲ့တမာတိအာလဲညီရမယ်လို့ပြောတယ်မဟုတ်လားအဲ့ဒီဝိရိယတွေများလွန်ပြီးတော့နေလို့ရှိရဥစ္စာပြန့်လွင့်တယ်ဟုတ်ကဲ့လားဥစ္စာပြန့်လွင့်စိတ်တွေပြန့်တယ်ပြန့်တတ်တယ်တရားသာအထုတ်စိတ်တွေဟိုရောက်ကြီးရောက်ဟိုရောက်ကြီးရောက်အဲ့ဒါပြန့်တာပေါ့အဲဒီလိုပြန့်လို့ရှိရင်ဒီပုဂ္ဂိုလ်တရားရမလားမရနိုင်ဘူးဟောညီညီမလို့ကလေးတွေအတန်ကြတယ်မဟုတ်လားအာဒီအဲဒီဥစ္စာကိုရှောက်ပြီးဟောတရားအထုတ်တယ်လို့သာပြောချင်တာဒီလိုနိုင်တော့ဟောအတန်လေးအောက်ကိုကြားနေတာမဟုတ်လားအဲ့ဒါဒီရှောက်ပြီးနေတယ်ပြန်တာမဟုတ်လားစာလို့တော့ဟုတ်ဒီစာကိုမြန်မာလိုကြတော့ညံ့တယ်ဘာလို့ပြန်လဲစိတ်တွေပြန်တယ်အဲ့ဒါဆိုရင်စိတ်ကအရှုခံတရားပေါ်မှာရောက်ပြီးတော့ညံ့မှညံ့ရောစရောလေအဲ့ဒီပေါ်မရောက်ဘူးကိုကကြားတဲ့အတန်ပေါ်မှာရောက်နေတယ်ဆိုတော့မပြမယ်ဘူးလားဒီပြန့်နေတယ်ဆိုရင်တရားမရနိုင်ဘူးရှားတူတူတီပြောတဲ့စကားဟောကြည့်နေစာလေးတွေအတန်ကိုမကြားဘူးလားဘာလို့ကြားတာဘာလို့စာလေးတွေစောကြီးရှိသေးတယ်တိုက်လို့မလို့ရှိမှာရောက်တွေ့လာမလားဒါနဲ့ကိုလည်းဖတ်ခိုင်းတယ်မဆိုင်မှာဘုကူကတရားပေါ်တာညံရောက်ရမှာအဲအာစိုက်ပြီးတော့ဝိရိယအားရညားနေတဲ့အတွက်ဥစ္စာပြန့်လွင့်တော့တာပေါ့ရှောင်းဆိုတဲ့ဒီလေဘူးသေးချင်းတွင်းနဲ့အင်မတန်ညှို့လာတာဒီချိန်မှာဘသူမှလည်းမတားဘူးငါကြီးနိုင်ပြီးတော့ထိုင်နေတာဆိုတော့တရားထိုင်နေလို့ပဲရှင်းနေမဟုတ်လားအာသူတရားထိုင်တာတော့မလုပ်တဲ့ဆိုတော့အပြစ်ဖြစ်မှလည်းဆိုတော့ကူမမဲ့ဒီချိန်အလွတ်လပ်ဆုံးပေါ့လွတ်လပ်ဆုံးပဲအဲ့ဒါနဲ့လွတ်လပ်တယ်ဆိုတော့ဘုရားဆက်ပြီးတော့ဝိရိယတွေညာလွန်ပြီးတော့အာသနေတော့ဥစ္စာပြန်လာပေါ့ဟုတ်တယ်မို့လားပြန်တယ်ဘုရားပြန်ကြည့်ပြအဲ့ဒါလို့လည်းဘုရားအီအီပေါ့တခါတလေညာချက်ကတွန်းတယ်ချက်တွန်းတဲ့ဘက်ကိုလိုက်သွားမိကြတယ်အင်းချက်တွန်းတဲ့ဆိုတော့ဟောကုသဝါဒချက်ပြီးရှင်းပါပေါ့ကုသဝါဒကချက်ပြီးခြံကြီးနေတာလောင်းတာကခြံလုံအောင်လုပ်တာမဟုတ်ဘူးဆက်တွေ့တာအင်းအင်းကြီးမို့လို့ကကြည့်နေရတာဒီနေ့တုန်းကဆိုရင် channel ကထွက်လာတာဖြစ်ပြီးတော့တို့အင်ဘက်ဝင်လာပြီးတော့ channel ရက်သားတာအကုန်တကယ်ပန်းနေနေလေးရက်သားစိုက်ထားတဲ့အလူပြင်းလေးရက်သားတာဥဒီကိုသွေးလို့ပေါ်ပေါ်မှာရှောက်သွေးလာအင်းအင်းကြီးနေမို့လို့ကမပြောပဲအောင်းနေလေရတယ်ပေါ့မှာမဟုတ်ဘူးသူကအဲ့လိုနဲ့ရှောက်ပြီးတော့တွေးနေနေအင်းအာလူဆိုလို့ရက်သားနဲ့အာလူနဲ့ရောချက်ရရှောက်တွေးလို့လားအော်အဲ့ဒါလို့နဲ့ရောက်ပြီးပြန်နေဆိုတော့တရားပေါ်ရောက်သေးတယ်။ရောက်ဘူးဝိရိယနဲ့တွဲပကပါတော့သမာဓိဝိရိယနဲ့သမာဓိဒါကောတွဲမိဘူးဘုဒ္ဓကတန်နေတော့ဝိရိယတန်နဲ့စိတ်တွေမပြမယ်ဗျာ။ဒီတွဲပကပါတော့သမာဓိကြည်ကြည်ရမှာငြိမ့်တက်ရမှာငြိမ့်ရလားငြိမ့်ပါဘူး။မငြိမ့်ဘူးစိတ်တွေကဟိုပြန်ဒီပြန်တခါတလေများအဟံဗန္တိတိတရဏိနာဆိုတဲ့ဥစ္စာနာဒီဒုတိယပြီးလဲဆိုပြီးပြီးတတိယပြီးလဲဆိုပြီးပြီးအဲ့ဒါပြီးလို့ပြီးမှမသိဘူးကိုယ်ရောက်တဲ့အဟံဗန်ရောက်တယ်လေသူများတွေကလည်းပြလိုက်တယ်သူတွန့်လာဒီပါစိတ်ဒီဖလောပြန်နေတာရောက်တဲ့အဟံဗန်ဒီလိုလို့မဟုတ်လားသူကမလိုက်တော့ဘူးညီသွားတယ်သူတော့ပြန်ပါတယ်သူနဲ့တွေ့ပဲသမာဓိရပါရမှာသမားဒီမပါတော့ကိုဆိုပြီးပလားဆိုကိုမပြီးသေးဘူးလားလဲသူမသိဘူးပေါ့အဲ့ဒါတိဖြစ်တာပေါ့ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိညီရမှာမဟုတ်လားညီရမှာအဲ့ဒါကြောင့်ဝိရိယတွေညာလွန်းလို့ရှိရင်လျှော့ပြရအရှင်သောနာဆိုတဲ့ကိုတော်လေးလုံးလာဝိရိယတန်လိုက်တာလူကလည်းပဲတမျိုးပဲရှင်သောနာကိုတော်ဒီတရားပွဲတွေ့တော့ဘုရားတရားပွဲကြီးမနာတဲ့သူကလည်းအသက်20ကျော်ကျော်တော့ပဋိသာဒီကောင်းကလေးကြီးညိုလိုက်တာဘုရားကြီးစားပြောတဲ့အတိုင်းဟောတဲ့အတိုင်းဆိုရင်အပြေဝါကျင့်ဘုရားဆိုရင်ဟန်လုံးကျင့်မှာဘုပြပြဝါနာပေါ့ဒီလိုသဘောပေါက်တယ်ဒါနဲ့အိမ်သွားရောက်တဲ့အခါကျတော့အမေတို့အဖေတို့ကိုတောင်းပန်တယ်ကျွန်တော်ရဟန်းလုပ်ရပြီဟဲ့ဘာလုပ်မလို့နင်ရဟန်းလုပ်ချင်တာဟာကျွန်တော်တရားပြီကျင့်ရလို့ဘုရားကိုယ်တော်မြတ်တရားပွဲနာတာတရားကျင့်တာများပွဲယဟန်လုံးမှမဟုတ်ပါဘူးအိမ်မှနေလူဝတ်နဲ့တရားကျင့်ဖြစ်တဲ့ဥစ္စာ
မဟုတ်ဘူးဗျအပြည့်ဝဖြစ်ခြင်းလို့ဟောအပြည့်ဝဖြစ်ခြင်းလည်းအပြည့်ဝကျင့်လိုက်ရုံပေါ့ခွဲဘာဖြစ်လို့ရဟန်းလုံးရမှာတို့ကတို့ဖြစ်ဆန်းအဆုံးဟာသဗ္ဗနေရိတ်မလုံဆားမှနဲ့နဲ့အကောင်းခွန်လို့မဟုတ်ဘူးဗျသူတို့လိုပဲလုပ်ခြင်းလဲအောင်မဲသူတို့ဒါလုပ်တာမင်းကလုပ်ကိုမလို့ပါဘူးပဲမင်းပြည့်ပြည့်စုံစုံမင်းစားကြောက်ကြဝှက်ကြသုံးကြဆွဲကြလေအပြည့်စုံဘာလုပ်ခြင်းလဲလုပ်ခြင်းတော့လုပ်ရတဲ့အစားပဲမဟုတ်ဘူးဗျကျွန်တော်ကသူတို့လိုပဲကဒုံတုံးပြီးတော့ရဟန်းဝတ်ပြီးတော့လုပ်ခြင်းနဲ့အားထုတ်ခြင်းနဲ့သူတို့ဘဝမှာမင်းကအကောင်းခြင်းလို့ပဲတဏ္ဍာရဖို့ရတမနဲ့လုံလျှောက်ရတာရပ်ပွက်တဲလျှောက်တာရခြင်းမှရတာအဲ့ဒါနဲ့မင်းကအကောင်းခြင်းသူတို့အိမ်မဲ့မင်းကြိုက်တာလို့စားခြင်းသာစားပေါ်ပြီးမင်းဒီဥစ္စာတွေအားမကြဆောင်ပါနဲ့မဟုတ်ဘူးဗျာကျုပ်ကအဲ့ဒါပဲအားကြတယ်ဟောပြောမရဘူးအောင်မယ်ကြည်စမ်းပါအောင်မင်းအမြင်နဲ့ကိုချေကြပါတယ်ကွယ်သူတို့ဝှချင်တာလည်းမိုးရစချင်တာလည်းစရတာမဟုတ်ဘူးအပူလူချင်းအေးရအေးလူချင်းအပူရအဲ့ဒီလိုပုံကူစားပြီးအကောင်းမထင်နဲ့ဝှတော်လည်းကြည်ပါအောင်အချက်ကလည်းကြီးကြီးကြီးအောက်ကလည်းကြီးကြီးတရားဝဲကြီးတို့လူတို့မဟုတ်ပါဘူးတို့လူကတော့မျိုးမျိုးအပတ်ခံကလေးတွေအတွင်ခံကလေးတွေရနိုင်တဲ့ဥစ္စာသူတို့ရဟန်းကရတာမဟုတ်ဘူးအရှင်သူကြီးကြည်ကောင်းတာမဟုတ်ဘူးအဲ့တခုတော့ပြောလို့ရပါရဲ့ဝမ်းချက်လို့တော့ပြောရချက်တူအောက်တူပုံလားဒါများမင်းကပြောကြလို့ကွယ်မဟုတ်ဘူးဗျာကျွန်တော်ကအဲ့လိုပဲလုပ်ချင်တယ်ဗျာအဲမဖြစ်နိုင်ဘူးကွယ်ခွင့်မပေးနိုင်ဘူးခွင့်မပေးရင်ကျွန်တော်ကဒီညမှာပဲလက်အိတ်မယ်ဗျာဆိုလက်အိတ်တော့တာသမင်းလည်းမစားတော့ဘူးနှင်းလည်းမစားတော့ဘူးရေမိုးလည်းမချိုးတော့ဘူးအိုးစားလည်းမလဲတော့ဘူးဆိုပြီးတော့လက်အိတ်အိတ်ပေးစီကြည့်ကောင်းအိတ်နေလားဘယ်နည်းအိတ်နေလဲအာလက်အိတ်ကတကယ်ပထမအင်္ဂါခံပြီးလူလိမ့်အိတ်၁ရက်၂ရက်၃ရက်၄ရက်၅ရက်၆ရက်တော့ရှိလာပြီးတော့မိတ်ဆွေတွေကရောက်လာဥဥတို့ဒေါ်တော်တို့ကလည်းဗျာတကယ်ပြင်းလိုက်ကြတာမလျှော့ဘူးခုတိုင်ဆိုရင်ကျွန်တော်တို့တငယ်ချင်း၆ရက်တော့ရှိပြီတည်တော့မယ်နှစ်ထင်တာ9ရက်ခမင်းအသက်9ရက်မဟုတ်လားမစားရရင်တည်တော့မှာပဲခုလည်းပြော့ပြော့ရော့ရော့ပဲကျန်တော့ခွင့်ပြုလိုက်တာကမှတင်္ဂဝုကလေးနဲ့မြင်ရလေဦးမယ်ဗျာဆိုတော့ဟိုကအမေပေးရလေဤဟုတ်တာပဲဒီချက်ကဲမောင်ရဲ့တဘောမောင်ရဲ့တဘောလို့လဲပြောလိုက်ရောဒီတဲ့ဖုတ်ဖက်ခါထားပြီးကြောင်းပြေးတော့တာဟာကြောင်းရောက်တာနဲ့တပီးတော့ရဟန်းလုတ်ပြေးတော့မှုပါဗျာဟိုကလည်းရဟန်းလုတ်ပြေးပါတယ်အဲ့ဒါလို့နဲ့ရဟန်းကလေးဖြစ်တော့သူ့ကြောင်းလေးတစ်ကြောင်းပြေးထားတယ်အရှင်သောနာဟုတ်ကဲ့လားရဟန်းလေးကြောင်းလေးပြေးတော့ဒီကြောင်းလေးတဲ့ဝင်းတရားထိုင်တဲ့အခါထိုင်တယ်ဒီမဲ့ထွက်စဉ်းဉဏ်ကြွားတဲ့အခါကြွားအဲ့ဒါလို့နဲ့နေလိုက်တာဟာနောက်တော့အပူတပြဲအိတ်ချေတော့တိတ်မထားဘူးဘယ်လောက်ကြည့်ရလဲကြာတော့ခြေတော့ကလေးတွေကနုနုအသားလေးကဖြူဖြူလူကနုနုဥဥသေးသားပျော့ပျော့ခြေတော့ကလေးတွေဖောင်းလာတာပေါ့ခြေပွားကတော့အမွှေးပေါ်ရတဲ့ကလေးအဲ့လောက်နုတာလေအခုတော့ခြေတော့ကလေးတွေဖောင်းလာတဲ့နီးပြီးတော့လဲလာတဲ့အဲ့ဒါကနေပြီးတော့နောက်တော့ပေါက်ကြတော့ဒွေးစက်ကလေးတွေဖြစ်တာပေါ့အဲ့ဒါနဲ့ခောက်တော့ခောက်ပြန်ရှင်းရသွားတဲ့နေရာဆိုရဲဒီလိုဖြစ်တယ်ရဲကြောင်းလေးပေါ်တက်လိုက်ပြန်အောင်စင်တဲ့ညံသွားလေရဲ့ပြီးတော့ဘုရားကိုယ်တော်မြတ်ကဘသူချွတ်ပါမလဲဆိုဒီလိုဆင်ញင်တဲ့အခါမှာဒီကနေ့သူ့ပေါ်လာတာပဲညံတော်တဲ့မှာဒီတငယ်ပေါ်လာတယ်ဩသူ့ချွတ်မှာကိုအဲ့ဒါနဲ့ညံနေပိုင်ကြတော့အရှင်အာနန္ဒာကိုနောက်လိုက်နောက်ပါကြည့်ခေါ်တဲ့လာွယ်ကျောင်းနေဆက်ကြည့်အောင်ဆိုတော့ကျောင်းတဲ့ကြည့်အပြည့်ကြီးတဲ့မှာဘုရားနဲ့အရှင်အာနန္ဒာနဲ့ဒီကျောင်းပြီးဒီကျောင်းကျောင်းပြီးဒီကျောင်းကျောင်းနေဆက်ကြည့်ဒီလိုလို့တော့အမှန်ကတော့ဒီကိုယ်တော်ကိုတွေ့ကျင်တာအဲ့လိုလေဒီကိုတော်ကြောင်းလဲရောက်ရောကြောင်းသားကြည့်ပြီးဟဲ့အာနန္ဒာကြည်စမ်းရဲ့လို့နှစ်သက်တင်ရင်ကြီးကြာလာတယ်ဘယ်ဘာဖြစ်တာလဲဟဲ့ဘုရားကလေသိပါတယ်သိပြီမဲ့လို့ဘုရားကဇာတ်ကြောင်းပေါ်အောင်လို့မေးတာမှန်ပါဗျာတောနာဆိုတဲ့ကိုတော်ဒီစဉ္ညာကြွားပြီးတော့တရားအထူရကနေပြီးတော့သွေးတွေပေါက်ကြတာဗျာလျှောက်တာပေါ့အဲ့လိုလျှောက်တဲ့အတန်လေးကြာရောသူကကြောင်းထဲမှာနေနေတဲ့ကိုရောလေးပြင်းမဲ့ထွက်လာဘုရားကိုရောမြတ်ဥချရူရူသေးသေးနေတော့မှဘုရားကပြောတော့နာမင်းကတတိသားဘုရားကလာခဲ့တဲ့သူဆိုတော့ဟိုမှာချမ်းချမ်းသာသာနဲ့နေခဲ့ရတာပေါ့မမဘုရားအဲ့ဒီမှာစောင်းလို့ပါတို့ဆိုတာမင်းလူ့ဘဝမှာမကြည့်ခဲ့ဘူးဘုရားကြည့်ရဘူးတဲ့ဘုရားစောင်းကြည့်တဲ့အခါကျတော့မင်းကျိုးကိုရော့ရော့ကြီးပဲ့အီကြီးထားပြီးတည်တဲ့အခါနံပါတ်ရရလာပါမလားမလာဘူးဘုရားတကတင်းတင်းကြီးထောင်းတော့မှအောင်ဆွဲပြီးတော့ထားပြီးတော့ပြီးရင်တော့လန်သာသာရရလာပါမလားမလာဘူးဗျာအေးကွယ်မရော့မတင်အနေထားလေးထားပြီးတော့တည်တော့မှအတန်ဟာသာသာရရလာတယ်မဟုတ်လားမှန်ပါဗျာအေးအဲ့ဒီအတိုင်းပဲကွယ်တရားအထုတ်တဲ့ခါကျတော့လေမရော့မတင်စောင့်ကြည့်ညံ့
ဘယ်လိုလုပ်အဲ့လိုအနေထားအလုပ်လုပ်မှတရားရနိုင်တယ်ကွဘုရားကအဲ့လိုဥပမာပေးပြောတော့မှသူလွန်ခဲ့နေတဲ့ဝိရိယတွေကိုသိပြီးတော့ပြန်လျှော့တယ်အဲ့ဒီနောက်ပိုင်းတော့တရားရသွားပါတယ်ဒီတော့တရားရတာလွန်လာဝိရိယအားတိုက်တိုင်းတရားရစမ်းလားဒီလိုလည်းမဟုတ်ပါဘူးဝိရိယတွေလွန်ခဲ့နေတိုင်းတရားရစမ်းလားဝိရိယနဲ့တွဲပပါလို့ဒီလိုအတ္တမာတိနဲ့တည်ကြည်ရအောင်ပါဟုတ်တယ်မဟုတ်လားတမာတိတိတ်သိမ့်များတိုင်းတော့တရားရမလားမရဘူးတခါတော့ကအရှင်မောက္ကလံကိုတော့ကြည်ပေါ်တမာတိတိကများလွန်နေတယ်မောက္ကလံကိုတော့ရည်စောစောပိုင်းတော့အတိုင်းသောတာပန်တော့ဖြစ်ပါတယ်ထက်မဲ့တရားပေါ်ရကြတော့ကျူစာအထောက်ရတယ်မဟုတ်လားနီးဒီဘုရားကိုတော့မြတ်ကပြလိုက်ပြီးတော့ကဲအထောက်ရအဆိုအထောက်ကဒီခါအထောက်ရအဆိုရင်းနဲ့တမာတိကများလွန်တော့ငှိုက်ပါသမာတိများတော့ဌိနာမိတ်တာဖြစ်တယ်လို့ပြောတယ်မဟုတ်လားသမာတိများတော့ဌိနာမိတ်တာထိုင်နေမှိုင်းနေဆိုငတ်ချင်တာမဟုတ်လားသူနဲ့တွေ့ခဲ့တာဝိရိယနဲ့သမာတိဝိရိယနဲ့သမာတိဝိရိယများလို့ရင်ပြန့်သမာတိများလို့ရင်တွန့်တယ်လို့ပြောတယ်မဟုတ်လားတွန့်တယ်ဆိုတာတွန့်တယ်အိတ်ချင်နေငတ်ချင်နေပေါ့အဲ့ဒီအရှင်မောက္ခလံကြီးငတ်ချင်နေလို့ဘုလုံးငိုက်သွားနေတယ်ဒါနဲ့ဘုရားကိုယ်တော်မြတ်ကမြင်တော်မူတော့ကြောက်ချလာကြောက်လာပြီမောက္ခလံအခုနာတော့ငါငိုက်နေလားမမငိုက်သွားနေတယ်ဗျာကြောင်မြောင်မဲ့နော်ဒီငိုက်ချင်းသိပေါ်လာရရှိရဲ့ဟောဒီလိုလုပ်ရတယ်ကွာငါပါရင်းများတွေးနေလို့ငိုက်ချင်းသိဖြစ်ပါလိမ့်တကယ်တွေးလေရတယ်အဲ့ဒါတွေးရင်ငိုက်ချင်းသိကြောက်သွားတယ်ဟုတ်ကဲ့လားတခါအဲ့ဒါလုံးမမပြောက်လို့ရှိရင်ကိုယ်ကိုယ်ကတင်ထားတဲ့စာတွေကိုပြန်တွေးလိုက်ရတယ်။တွေးလို့ရှိရင်ငိုက်ချင်းသိကြပါမယ်။မပြောက်သေးဘူးဆိုရင်အဲ့ဒီတင်ထားတဲ့စာတွေကိုပြန်ပြီးတော့ရွတ်အောင်လိုက်ရမယ်။ပြန်လိုက်ရမယ်။အဲ့လိုဆိုရင်ငိုက်ချင်းသိပြောက်ပါလိမ့်မယ်။ဟောဟောဟော။ဒါမှမပြောက်သေးဘူးဆိုလို့ရှိရင်ဟောစဉ်းကြံသွားလိုက်ရမယ်။ထပ်ပြီးတော့။ဟုတ်ကဲ့နော်။ဒီလိုဆိုရင်ပြောက်ပါလိမ့်မယ်။ဒါမှမပြောက်သေးဘူးလို့ရှိရင်ဟောမျက်နှာတိမျက်နှာတိပြီးတော့မျက်စိမျက်လုံးနဲ့ပွင့်လာအောင်လေပါပြီးတော့ကြည်ညဆိုလို့ရှင်လေကျေတရားနဲ့ခတ်တေးကြည်နေလဲဆိုလဲတော်တွေတောင်းနေကြည်အဲ့လိုကြည်လိုက်လို့ရှင်ပျောက်သွားရင်ဒါမှမပျောက်သေးဘူးဆိုရင်အလင်းကတန်းကတန်းအောင်ဖြစ်အောင်လုပ်ပြီးတော့အဲ့ဒီကိုကတန်းအောင်တဲ့ပါညံနေကြည်အဲ့လိုဆိုရင်လဲပျောက်သွားရင်ဒါမှမပျောက်သေးဘူးဆိုလို့ရှင်ဟောခောက်တို့ခောက်ပြန်ဈေးညံသွားပြစ်လိုက်ဟုတ်ကဲ့နော်အဲ့လိုဆိုလို့ရှင်လဲပျောက်သွားရင်ဒီလိုဘုရားကိုယ်တော်မြတ်ကြီးကညီးရပေးပါတယ်အိတ်ချင်ငိုက်ချင်လာတဲ့အခါကိုပျောက်အောင်ပေါ့ဒီနော်အဲ့အိတ်ငိုက်ဖြောင်းကြီးတွေဘုရားကိုယ်တော်မြတ်ကဟောတယ်မလို့ဘူးလားလို့တာပေါ့ဘုန်းကြီးတို့မိုးကုတ်ဆရာတော်ဘုရားကြီးပြောတာအတော့မဟုတ်ဘူးလေကိုဝါဝါရှူကိုအောင်မဟုတ်တော့လေကိုဝါဝါရှူကိုအောင်မဟုတ်တော့ဝါဝါရှူလိုက်ဘူးနဲ့ကိုအောင်မဟုတ်တော့လဲအဲ့လိုလေငါးသာလောက်လှုပ်လိုက်လို့ရှိရင်ကြောက်သွားပါလိမ့်မယ်။နိုင်ချင်သိတဲ့ကြောက်သွားပါလိမ့်မယ်။ဒီလိုပြောပါတယ်။လေကိုဝါဝါရှူပြီးတော့ကိုအောင်မှုတ်တော့ဒီလိုလုပ်ရမှာတဲ့။ဘသူများတဲ့အခါတော့သမာတိများတဲ့အခါဘာဖြစ်တတ်တော့ဌိနမိတ်တာဌိနမိတ်တာဆိုတာဘာတော့ငိုက်တာ။ဟောသမာတိများလို့ရင်ဘာဖြစ်တော့ငိုက်တတ်တယ်။သမာတိများလို့ရင်ငိုက်တတ်တယ်။ဒါကြောင့်ငိုက်တဲ့သူသိအပြစ်မပြောနဲ့တော့သမာဓိများတာဖြစ်ပါပေါ့။သမာဓိများတာလည်းဖြစ်နိုင်ပါလေ။အေးအဲ့ဒါလို့မဖြစ်အောင်ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိညီရမယ်လို့ဆိုတယ်မဟုတ်လား။ဟုတ်တယ်။အဲ့လိုညီရမှာခုဘုန်းကြီးတို့တခုကများနေတယ်ဆိုရင်ဘယ်နဲ့တော့ရလား။မရဘူး။ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိနော်သမာဓိများလွန်လို့ရှင်လဲငိုက်ချင်တယ်ဝိရိယများလွန်လို့ရှင်လဲပြန်စိတ်တွေဟိုရောက်ဒီရောက်ရောက်တာပြန်လာမှာစာလို့တော့အုတ်จิตစာဖြစ်တယ်လို့ပြောတာပေါ့ဟိုဟိုအရာသုံးနဲ့ပြောတယ်ဆိုတော့ဘာလဲပြန်လာစိတ်တွေဟိုပြန်ဒီပြန်ဆိုတော့အရှုကံပေါ်မှာရောက်သေးလားမရောက်ဘူးလူကတခိုင်းနေတာတရားခိုင်းတယ်လို့ပဲမဟုတ်လားအမဘေးကနေကြည့်တော့တော်တော်မိနေပုံပေါ်တယ်ဒီလိုပေါ့လားဒါကြောင့်ညံ့မယ်တဲ့ဒေါ်ရွှေဥဖျားရှိခိုးတာလေ
ရှိတယ်တော်ရွှေဥပြာရှိခိုးတယ်လို့တဲ့အဲဒီဝိရိယတွေညာလင်းရလေရှိခိုးတယ်ရှေးအမေကြီးတွေဘိုးကြီးတွေဆိုတာညအဲတော်တော်လေးဘုချုပ်ပေါင်းလာပြီဆိုလို့ရှိရင်ဘုရားရှိခိုးတတ်တယ်အစိမ့်တရားအစိမ့်တရားအပမေယအပမေယဒီမှာလေကိုကြီးအမေကြီးကြီးရှိခိုးတာနားထောင်လို့ကောင်းတယ်အတန်ကြီးတရတုံလုံးမပေါ့လေဟာတုံမင်းမဲ့လို့နားထောင်ကောင်းတယ်သူတို့တန်ခွဲကြီးတင်တယ်လေမေတ္တာအပြည့်နဲ့ဆိုတော့မြင့်မတန်ကျက်တည်ရှိပါတဲ့ဇေင်္ဒိယအဇေင်္ဒိယအပမေယအပမေယအဖို့ချင်းဒီတရားလေးတူဟာဖို့ချင်းဆိုတော့ဖို့ချင်းကခေါင်းထောင်ထားမိတာပေါ့ဝင်းတကားမပြည့်ရသေးဘူးချင်းနဲ့ဟင်ပြိပါမှာပေါ့မှောင်ရင်ပြိပါမှာပေါ့ဆိုပြီးအပမေယအပမေယကျေးဇူးတော်အဆုံးကုံတော်ပေါ့နဲ့ပြည့်စုံတော်မူသောအမြတ်စွာဘုရားမြတ်စွာဘုရားဖြစ်တယ်လေဆက်စပ်မဲစော့ဒီကြက်လာတယ်နဲ့ဟဲ့ပဲဆန်နေကြွစားတန်ကြားတယ်ချက်တယ်လေလုံအောင်ပြိကြပါမှာပေါ့ဖုံးရတယ်ဘယ်နဲ့ငါမပါမပြီးဘူးနေရာတကလိုက်ပြောနေရတာကိုဧတရိယဓမ္မယတာတိရိကာမပြတ္တာဒီဟူသောဘုံတော်6ဆွန်းနှင့်ပြည်စုံတော်မူသောအမြတ်စွာဘုရားမြတ်စွာဘုရားသာတယ်နော်ဟာရှောက်ပြီးပြောတာအဲ့ဒါပြောရင်လည်းဟဲ့မဲအီးမနဲ့ဆွန့်ချက်ဖို့ဆံပြထားလိုက်အောင်လေစပလုံးနေကိုအောင်၍ဆွန့်လက်မစပလုံးမစင်လို့ရှိရင်တောင်းတောင်းဖုန်းရဲ့အင်နာမုံအဖွာကြီးတွေသူတို့တွေပြကြတာစီအောင်မဲ့အဲ့ဒါလိုပြောတာစိန်အတ္တပြဉာဏ်ရနဲ့ချက်သူပြန်ရောဧတရိယဓမ္မယတာတိရိကမံပြတ္တာတိဟုသောဘုံတော်၆ဆုံးကုံတော်အနန္တနဲ့ပြဆွာလည်းမှာပေါ့ပြည်စုံတော်မူသောမြတ်စွာဘုရားဟဲ့ကြဟောဆွဲသွားပြီးငကြော်ကြီးကိုအော်ခဲ့ပါပဲမတတ်ဆွန်းတော်တယ်မလို့အုပ်ဆောင်တဲ့အုပ်ထားတဲ့ဥစ္စာကူပါသွားပြီကြည့်ပါဦးသူဖျားရှိခိုးတာလေခဏတော့တွေ့စိတ်ကြဟိုရောက်တိရောက်မဟုတ်လားမှန်ပါဗျာအောင်းပဲလေးအဲ့ဒါလိုဖြစ်တယ်ဆိုတော့ဖျားရှိခိုးတာဘုရားအပေါ်မှာဂုံတော်အပေါ်မှာညံရောက်သေးရလားမှန်ပါဗျာအဲ့ဒီလိုအဲ့ဒီလိုဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်ဝိရိယတွေလွန်းနေတာပေါ့မှန်ပါဗျာဝိရိယတွေလွန်းတော့စိတ်တွေမပြတ်ဘူးလားပြတ်တယ်ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိဒီလိုမဟုတ်လားညီရမယ်လို့ဆိုရမဟုတ်လားညီအောင်လေကောင်အတ္တမတတိကဘာပြတ်ညှိပြရမယ်တတိကဘာလုပ်ပြရမယ်ညှိပြရမယ်ဒီလိုမဟုတ်လားဟုတ်တယ်မညှိသမျှတော့ဘုန်းကြီးတို့အဲဥထောင်ပဲနေနဲ့မညှိတော့တည်တည်ငြိမ်ငြိမ်ကိုမဖြစ်ဘူးမဖြစ်ရင်တမာတိမတည်ဘူးတမာတိမတည်ရင်ညံမရဘူးညံမရလို့ရှိရင်အဖြစ်တက်ကိုမြင်နိုင်တဲ့ဥစ္စာဖြစ်ပါအောင်လားအဲ့လိုရှိပါတယ်။ဒါကြောင့်ဒီအလုပ်တွေကလည်းအရေးကြီးတယ်။ဟုတ်တယ်နော်။ကိုကိုကိုလည်းသင်၆ဆံပြီနော်။ပေါ့ပေါ့လေးမလုပ်နဲ့နော်။ပေါ့ပေါ့လေးမလုပ်နဲ့။လူတယောက်ဟာပြည့်အကြီးအကျယ်ရှိလို့မလို့ဟောဟောထောင်ကြတယ်။ထောင်ကြမှာရိုးရိုးချမကဘူးအကုန်လုံးစစ်စစ်တော့သူကဒေမင့်ကြတယ်။ဒေစားဒေစီအမိတ်ချတယ်ဒီ။ဟာဒီရတော့မှာပဲ။ဟုတ်နောက်ပဲနည်းရရှိလို့ရှိရင်သူ့တက်စီမသိမချစ်တတ်ရမယ်မှန်ပါဗျာအဲ့ဒါလို့အမိန့်ကြတယ်ဆိုဒီလူကမကြောက်ပြီလားမှန်ပါဗျာကြောက်လိုက်သမားဘယ်ဟာမှဆောက်တရားရပါမလဲဘသူအာကိုရပါမလဲအာကိုစရာမရှိဘူးမှန်ပါဗျာအဲ့ဒီအချိန်ခါမှာပြောတယ်ဒီလူကိုထုတ်ပြီးတော့ဟောဒီဘက်ပါခမကြီးတဲ့မှာပေးတကြီးကလည်းခဲလို့ကြည့်နေလိုက်ကြတာအဲ့ဒီအမြင့်ပိုင်းကမင်းသမီးတယောက်ကနေတယ်ဒီဝင်းနေလေမင်းသမီးကလည်းအကျော်အမောအဆူကလည်းအဆူကောင်းအကကလည်းအကကောင်းအဲ့ဒါမင်းသမီးတယောက်ကနေတယ်အဲ့ဒီလူကိုထုတ်လာပြီးတော့ပြောတယ်သူ့လက်ထဲကိုစီကွက်ကြီးပေးတယ်စီကွက်ကြီးဟောနှခမ်းနဲ့အရှံစီကွက်ကြီးကိုပက်လာကြီးအဲ့ဒီထဲထည့်ပြီးတော့ပေးတယ်ရော့မင်းဟဲ့ဒီပေးတာကြီးကန့်လန့်ဖြတ်ပြီးတော့ထွက်ရမယ်မင်းကတောင်းကြိုက်ဒီလူလေမင်းကိုပါဟောစီရီအလည်းနှခမ်းနဲ့ပြေးရမယ်ကိုထည့်တာပါအဲ့ဒါဒီပြေးတကြီးကဖောက်ထွက်ရမယ်ဟိုဘက်ကိုဖောက်ထွက်စီတစက်မှမပိတ်ဘူးဆိုလို့ရှိရင်ဟဲ့ဒီအပြေးကြီးကမင်းလွတ်ပြီတစက်ဖိတ်လိုက်ရင်တော့တိကနဲ့နေအောင်ခုတ်ကိုခုတ်ချလိုက်မှာကွာမင်းတေမင်းကြပြီဒါမင်းတတ်လို့ဘာမှအပြစ်မရှိဘူးပြောတယ်ဆိုတာ
အဲ့ဒီအခါမှာစဉ်းစားကြည့်ကြမှာအောင်အဲ့ဒီလူဟာသူ့လွတ်လန်းတလန်းဟာဒီတလန်းရှိတယ်အကုန်လုံးအပြစ်ကထင်ရှားနေတော့ဒီပုဂ္ဂိုလ်တရားမှာမဟုတ်လားတရားမှာသူ့တပ်ပြစ်လို့ကအပြစ်ရှိမလားမရှိဘူးအဲ့လွတ်လန်းတစ်ခုတော့ရှိတယ်လွတ်လန်းတစ်ခုကဒီခဲနေအောင်ကြည့်နေတဲ့ပိဋကကြီးကိုအဲ့ဒီလမ်းလမ်းမရှိဘူးခုလိုညံ့နေတဲ့ပိဋကကြားထဲကပေါက်ပြီးတော့ကန့်လန့်ဖြတ်ထွက်ရမှာစီတွေထဲထားတဲ့ခွက်ကြီးနှခမ်းအပြည့်မဟုတ်လားအဲ့ဒါလို့နဲ့ ground ကြိုက်ပြီးတော့တွေတွေတလန်းချင်းတလန်းချင်းသွားနေတယ်နော်အဲ့ဒီသွားနေတဲ့ပုံကိုယ်ရဲ့တတိဟာဘယ်မှာရှိမလဲစီကွက်တောင်စီကွက်ကြီးတစ်ခွက်လုံးမဟုတ်ဘူးနှခမ်းမှာစီကွက်နှခမ်းမှာဒီလိုရှိမယ်မဟုတ်လားညဘလောက်ပဲဒီဘက်ကကနေတဲ့မင်းသမီးကဘလောက်ပဲရုပ်လှလာဘလောက်ပဲအကာကောင်းကောသူဖို့အရေးကြီးရလားဟာဘလောက်အရေးမကြီးပါအောင်နောင်ကြမှာကြည့်ကြည့်မယ်ဒီတခါတော့မကြည့်ပါဘူးဟောဘလောက်ရုပ်လှလာမကြည့်ဖို့မလိုပါဘူးဘလောက်အကာကောင်းကောင်းသူခရုဆိုင်ဖို့လားမလိုပါဘူးမနဲ့မဆိုင်ဘူးသူကဘလောက်ကကောင်းနေနေဘလောက်ရုပ်လှနေနေဘလောက်အတန်းဘယ်လိုနေနေဘာဖြစ်ဖြစ်ငါချီပဲငါချီမဖိတ်ဖို့ပဲအရေးကြီးတယ်ကျေလို့မဟုတ်လားအဲ့တော့ဒီပုဂ္ဂိုလ်ရဲ့တတိယဘယ်မှာရောက်မလဲဒီစီကွက်နှခမ်းမှာပဲဘယ်မှာမလွတ်အောင်ရောက်ပြီးတော့ဒီပိဋကကြီးခလဲကောင်ကနေပြီးတော့ပြင်ဘက်ကိုကန့်လန့်ဖြတ်ဖောက်ခတ်တာမဟုတ်လားစီတစက်မှာမဖိတ်ဘူးဆိုရင်တော့သူတီမင်းကတီမင်းကလွတ်သွားပြီဆိုတော့ဒီသူကအဲ့ဒီလွတ်သွားရေးကိုချေရှုတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့တတိယဘေးရောက်ဥပ္ပလားဘယ်မှာရောက်နေမလားစီကွက်နှခမ်းပေါ်မှာရောက်နေမယ်ဒီလိုမဟုတ်လားအေးအဲ့ဒါလိုပါပဲဘုန်းကြီးတို့တရားဓမ္မတွေလည်းပဲအခုနောက်ကတော့ဒါကြီးနဲ့နောက်ကရွေးလိုက်နေတယ်လို့ပဲသိမင်းကတချင်းတိတ်နေတဲ့ဆိုရင်တချက်ခုတ်ချလိုက်မှာမဟုတ်လားအဲ့ဒီဘုံမျိုးကိုယ်စိတ်ကိုဖန်ဆင်းတာပြီးတော့ငါပဲသိလူနီးပါပဲနောက်ကဝိုင်းလိုက်နေတယ်လို့ပဲတတိဘေးကိုတချက်လွတ်တာနဲ့တပည့်နဲ့ငါကိုတတ်ကြမှာဆိုတော့ကိုယ်ကြောက်ကြမကောင်းဘူးလားအေးအဲ့ဒါလိုကိုကိုလည်းဖန်ဆင်းထားသမှာအဲ့ဒါလိုဖန်ဆင်းထားပြီးတော့ငါတတိမြင်မှာတတိဟာဘသူကများတယ်ဘသူကနည်းတယ်ဆိုတာလည်းကြည့်ရမှာမဟုတ်လားအိန္ဒြေတိညီမကိုလူတဲ့တရားကိုရမှာမဟုတ်လားဟင်အဲ့ဒါလေးပါကြည့်ပြီးတော့တစ်ခုတည်းသောအာယုန်ထဲမှာစိတ်ကရောက်နေရမှာမဟုတ်လားသမာဓိတည်နေရမှာမဟုတ်လားခုနကတည်းကလူဟာအဲ့ဒီအချိန်မှာအရေးကြီးလို့စီကွက်နှခမ်းသာစိတ်ရောက်နေရတယ်လို့အခုလဲတရားအထုတ်တယ်တရားရခြင်းလို့ပုပ်ကိုတရားဘယ်မှာစိတ်အာယုံရောက်နေရမလဲစီကွက်နှခမ်းမှာအာယုံရောက်နေရသလိုအခုလဲအရှုခံတရားပေါ်မှာရှုညာရောက်နေရမလဲအရှုခံတရားပေါ်မှာဒီကိုရှုတာဟာတစ်ခါတလေရုပ်ရှုခြင်းရှုမယ်တစ်ခါတလေနာမ်ရှုခြင်းရှုမယ်မဟုတ်လားရှုတဲ့အပေါ်ပါပဲဘာပဲရှုရှုကြည့်ရရှုနေမှာပဲကိုရှုနေတဲ့အရှုခံတရားပေါ်မှာပဲညံကကြာနေရမှာမဟုတ်လားအေးအဲ့ဒါလို့ထားရပါလိမ့်မယ်ခုနကတည်းကလူလို့နော်ဆောက်ဆန့်လည်းပြရမှာကိုနော်ဒီလိုမလုပ်လို့ရတော့ကိုခံရလိမ့်မယ်ဟုတ်ပြီလားအဲ့ဒါတည်းအကုန်လုံးပြီးပြီးတော့ဒီလိုဆိုရင်ငါတမာတိတရားမှာပါပဲလားတမာတိတရားမှာတမာတိဒီမှာဉာဏ်ဝင်မှာမဟုတ်လားဉာဏ်ဝင်မှာဒီခန္ဓာကိုယ်ပေါ်မှာရှိနေတဲ့ယုတ်ဓမ္မနန္ဓမတွေဟာဖြစ်ပြနေတာကိုမြင်နိုင်မယ်မဟုတ်လားအေးဒါတွေကိုမြင်နိုင်ဖို့အတွက်ခုဘာလို့အတုံးတမာတိတရားမှာဘာလို့လို့ဒီတမာတိတည်ပြီးတဲ့now ဆရာအင်ဒီတွေလည်းညီရမှာမဟုတ်လားဥစ္စာအင်ဒီဘယ်နှပါတော့ငါပါတဒဝိရိယတတိသမာဓိပညာဟုတ်ကဲ့နော်ပြန်ပြောပါအောင်တဒဝိရိယတတိသမာဓိပညာဥအဲ့ဒီငါးခုကအင်ဒီ၅ပါးမဟုတ်လားဆရာအင်ဒီတွေညီရမယ်ဆိုတော့နံပါတ်၁တရားနဲ့နံပါတ်၅ပညာတဒါနဲ့ပညာတဒါနဲ့ပညာအင်းအားချင်းညီရမယ်လို့ပြောတယ်မဟုတ်လားနောက်တစ်စုံကတော့ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိအင်းအားချင်းညီရမယ်ပြောတယ်မဟုတ်လားအဲ့ဒါတင်ညီအောင်အလေကောင်ကတတိကအမြဲတမ်းတတိထားပြီးတော့ဘူလွန်းလို့ရှိရင်နှုတ်ပြလူတဲ့ဥစ္စာကိုဖြည့်ပြရမယ်ဒီလိုဆိုတယ်မဟုတ်လားအဲ့ဒါလို့ဆရာအင်းတွေတွင်များညီရမယ်ဆိုလို့ရှိရင်လည်းရှိရတော့စိတ်ဟာငြိမ့်သက်သွားပြီးတော့သမာဓိတည်မှာပေါ့
สมาธิติรู้ရှင်ญาณแลဝင်လာတာပေါ့ญาณဝင်လာတယ်ဆိုရင်ကိုလူချင်းတဲ့ဥစ္စာမြင်ပြီပေါ့အေးအဲ့ဒီမြင်မှာပဲကိုလူအပ်တဲ့ပိစာပြီးမယ်မဟုတ်လားအေးအဲ့ဒါကြောင့်အားလုံးခွန်ကြီးတို့တရားဓမ္မတွေတကယ်လူလာအပ်တဲ့အဖြစ်အပျက်ဒုက္ခသစ္စာကိုမြင်နိုင်ဖို့ရာဆရာအင်ဒီ5ပါးဤအောင်အထုတ်ကြရမှာပေါ့ဆရာအင်ဒီ5ပါးမြည်ကြီးအောင်ကိုယ်စီကိုယ်ကတတိထားပြီးတော့ညှိပေးကြပါလို့တိုက်တွန်းရင်အချိန်ရှိတဲ့အတွက်တော့ကြအောင်ဆို